မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလာဝေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်စက်တင်ဘာလ12ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးမူချိန်များကတော့နေပြည်တော်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ34ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆက်စီယံ97ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းအောင်ရရှိတဲ့ပုံရကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကြံမင်္ဂလာပင်လယ်မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်တင်းတင်းမှာတိမ်ထူထပ်နေရကိုတွေ့ရပါတယ်အခုမြေတွင်နေရတဲ့တိမ်တိုက်ကြီးကတော့အရှေ့တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတယ်တိုင်ဖုန်းမုန်တိုင်းမွီဖာကြောင့်ပဲဖြစ်ပါတယ်အဆိုပါတိုင်ဖုန်းမုန်တိုင်းမွီဖာဟာမြောက်ဘက်သို့ပြင်းပြစွာရွေ့လျားလျက်ရှိပါတယ်မင်္ဂလာပင်လယ်ော်ချင်းဒီမောင်ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေးအာနေငယ်မှာအာတင်တင်ရှိနေပြီကြံမင်္ဂလာပင်လယ်ော်မှာမုတ်တုံလေးအာတင်တင်ရှိနေပါတယ်မြမပင်လယ်ပြင်မှာရခိုင်ကန်ရတရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းချနိုင်ပါတယ်မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလျားတနအိုင်ကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်ကျန်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမရခိုင်ကန်ရတရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာခုနှစ်ပေမှ၉ပေကန်နေ။မြဝကျုံမော်မုံတမကွေမုံတနင်္ဂနွေကရတရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာ၅ပေမှခုနှစ်ပေကန်ရှိနိုင်ပါတယ်။မနှက်ဖြာမုံတဲချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးဒေသကြီးနဲ့နေပြည်တော်တို့မှာနေရာတစ်ချိန်စကန်နဒေသကြီးအောက်ပိုင်းကယားပြည်နယ်ရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်ဆေးနေစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာနှံ့ပြားမိုးထစ်ချောရွာပြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ညီတဝိုင်းတို့မနှက်ပြမွန်တဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ22ဒီဂရီဆက်စီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မြက်ပြမိုးတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မြက်ပြမိုးတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမူချိန်မှာ25ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့မုတ်တုံးလေးအားနည်းငယ်မှာအာတင်တင်ရှိပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။